2022年2月20日、日本の政府与会部は、ルラビディアミアダレ与会部へ出席、参与部内外のたむら運営が、ピラズ与会部コミッションを、まあ、じゃあ来ばれ。メランナサディエネが、ニビロマシエ、内外のたむら、エノエゲママ、たむらね、ピラズ与会部コミッションを、プレネ、プレソノ、たむらが、ピョージャゲラバ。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 与会部コ
ဒီကြောင့်မို့လို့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 ဒီကြောင့်
တမရနဲ့ရွေးကောက်ပွဲကော်မရှင်တွေ့ဆုံပွဲကိုပြည်တော်စုအစိုးရအဖွဲ့ရုံးဝင်ကြီးဌာနပြည်တော်စုဝင်ကြီးဦးမန်သူပြည်တော်စုရွေးကောက်ပွဲကော်မရှင်ဥက္ကဋ္ဌဦးလာသိန်းရွေးကောက်ပွဲကော်မရှင်အဖွဲ့ဝင်တွေတက်ရောက်ခဲ့ကြပါတယ်ရှင်